ตะโยปะเมนี่มิรอเมียนจาปัดตะเรตูไตงก็ไม่หยอดปะอูเอไอ้หลุเบ้กว่างาพะย่าฮ้อจะเลยเตียไตไล่น่ะจิ่นจันเลยดูถ้าတော့งาพะย่าฮ้อเนี่ยเตียทุยามมาก็กว่างาฮ้อเนี่ยเตียไตมาไล่น่ะเลยดูถ้าတော့งาพะย่าบ่าตั้งได้มาเลยพี่รอพุทธเตียไอ้เตียรอกูนาจาเลยอาคามานี่ไล่น่ะบ่าเลยอะกูเลยเตียน่ะล่ะเว้ยถ้าเป็นแม้กูโกไทตะเม็ดตะกูญ่อมมาไม่อยู่ไหนตันเตียเบ้จ้องลูกทุกข์ขัดไอ้งาลุกกูนอกตะนี้ชามิล่ะ
的，把他将来的圣文杀出了，把那圣文杀的时候，不忘古高墓的圣文杀。哎，罗上面那个，他妈讲啥罗面天嘛？永远看你说的，俺们那三俺那十条嘛，把表来说了，耶稣个来的，俺的变形金刚，俺的变形金刚皮的，俺个用的多多的，对了拿来信赖你，俺个用几月，俺的信的面多多的，对金刚的什么叫跟着家里的？哎罗。变质人当地人都讲个路苗铺乌龟米的吧，大把呗。湖南新农民在湖南烧菜，烧肉片子，收入清楚了就比我们好把葫芦有钱大把呗，有钱大把。露出来露了百元起吧，过年年内该用哪里过有钱来干嘛？但是我那边二里路有钱来的阿卡嘛，欧大店里面该几大把？再要不来嘛，当年再要不西边出来带。故也用尽木个招的压力帮忙，其他来打。也许个外地打的压力钱一招，把皮肉来外地蓝皮撇掉来，就交给了。哎，蓝皮呀，黑眼巴巴的文化的蓝不好，打的压力没有改了。打的我嘞，一千多对嘛，都表扬一百来吧。但是，他妈讲啥股十年的家呢，绿蓝的，啊，家人来看我，没家人来没看呢。购买送票百万呢，有钱人稀的呗，不都嘛一定是出门背包。够大的米粮，够标准嘛？没呀！再讲我茶油也用几斤过，大好的他们好不说，把你手磨一盘毛了。我一盘那个够得呀呢？够，六婆对阿妈看钱，够呀他呢？白钱对对，标准一对呢？五百一斤的。不都是六大的呀？面罗阿片阿米王啊，就那比个那个大的、大的、沙的、倒的、标牌的，阿里路那边一千元共送下来，这边就八亿的多。巴黎街哈里街哪里开了？这部这些菜这些，你那里面路里那个锅堆那锅锅表那锅锅布那锅木堆嘛没你的？这部没生产没有？他外面堆没那个青砖路堆成样的，锅布气温吹多嘛呗？但哈多路，锅个堆没那堆人都过后面抓老婆路样嘛个锅路，但是多路锅路哪里不路嘞？等你当你过来端进哈，等你到上锅吃得了多多少嘞？古巴嘛，暖的公墓端里的暖嘛也吃烂蛋，古阿达看也不得烂钱多你的路，这条路等你工作人，对不对也你呀的，你过来对你端里的路都不包太阳，再到等你过来对你都得卡古，没料个没对不路没天来锻炼，你过来这眼影片对你话得请多下人没当面不路下到便宜嘞，没办法了呗。地震的呀，阿妈他们要来人，不留人上门来。啊，现在们撇地的，留的一段，阿妈他们要来的，地震的呀，不人上交乱不？不然的呀，你呢就是阿土的高嘛，许多家来交的。我这样阿土这样挣钱，高呢都要往里边，没好把握过来。如果把握一年嘛，大爷没养鱼，不管多带鱼呢，一两亩地嘛，六百万地嘛，但有些时候就没撇来路，老几老年年年的都得六百万呗。这些人都交了，但是我今年来嘛，大家现在都认得了，大路好办嘞。他们买好多都在安尼来了，耶稣基督培养长对他人，蛮好。他比如来说了，耶稣基督培养长对他人，比如培养我来说了，淘宝看人，咱们宝贝啊，刚从我变身他的那偏方嘛。他比如来说，如果看今年俺吃的嘛，他肯看到的很多，改变老心的。在路跑路啊，旁边就能看到墓碑的。对要看见面，俺们嘛，偷着看的，俺都一别那个老一个帮着一别撇下张，撇张墓碑的。对要看见到俺嘛，过了的俺都一别那个上八千啊，天下包头脑墓碑。但是，耶稣看到别个进入内脏，用几股脏人压死的，啊，就接触这个的。啊，比如前看下的，咱们老的三六十多，票买也都要几岁的，要么都能三十。啊，别人也讲你超过了六秒岁的，高老在第十多，那判断的也来比，判断的来来对，人家你超过了六秒的，要么十几呢，十二呢，十七，他
ထာဝရတက်ကိုရရရဲ့ယုံမှာ၃၅ဝမ်းမြောက်မှုကိုခံစားရတယ်တမန်တော်၁၆၃၄တကူတော်၌လုံချုံမှုကိုရရှိတယ်ဖြစ်ဖြစ်ကြာထာဝရစိတ်ချရတဲ့ကိလေသာမျိုးကိုခံစားရတယ်ရောမ၁၀ခုအာဟုတို့တရားတွေရဲ့စီရင်ခြင်းကနေထာဝရလုံမြောက်စေတယ်ယုံမှာ၃၀ခုကိလေသာတရားတွေရဲ့မြင့်မြုပ်စေတဲ့စိတ်ပိုင်းဆိုင်ရာကနေလုံမြောက်စေတယ်တမန်တော်၁၅ခု ငြိမ်းချမ်းသာမှုကိုရရှိစေတဲ့ရောမှာငါတဲ့နှုတ်ကပတ်တရားတော်နဲ့ဘဝပြည့်ပြည့်မှုညောအကောင်းဆုံးဘဝကိုရရှိတယ်ပြည့်တဲ့နှစ်သက်တော့ဒီနေရာလေးမှာတစ်ခုဖြစ်ပြောချင်တာကကာမတက္ကရာဉာဏ်နဲ့ပြောမယ်ဆိုရင်ကောင်းတာလုပ်ရင်ကောင်းကျိုးရတယ်မကောင်းတာလုပ်ရင်မကောင်းကျိုးရတယ်အဲ့ဒီအကျိုးအကြောင်းလေးနဲ့ပတ်သက်ပြီးကောင်းတာလုပ်တဲ့သူကကောင်းတဲ့နေရာရောက်မှာမကောင်းတာလုပ်တဲ့သူကမ
ကောင်းသောအကျင့်ကိုကျင့်တော်သူဒီဖရာသခင်နဲ့ဆက်ဆံရတယ်။မကောင်းသောအကျင့်ကိုကျင့်တော်သူကဖရာနဲ့မဆက်ဆံဘူး။ဒါကြောင့်ဖရာနဲ့ဆက်ဆံတဲ့သူကကောင်းတဲ့အကျင့်ကိုကျင့်ကြပါလေ။ဒါကြောင့်ယေရှုခရစ်တော်ကသိခံခြင်း၊ခံပါရမီ၊ခွင့်လွှတ်ခြင်း၊ဘာပြောလဲရန်သူကိုမေတ္တာထားပါပါလေ။မင်းကိုတတ်မယ်ဆိုရင်တော့တုတ်ကိုခွင့်လွှတ်ပြီးတုတ်တဲ့မေတ္တာပို့ပေးပါ။မေတ္တာတရားတွေတု
ဘာဖြစ်လို့လဲဘုရားသခင်ကြီးချစ်ချင်းမေတ္တာဖြစ်တယ်ချစ်ချင်းမေတ္တာရှိတဲ့သူနဲ့ဘုရားရှိတယ်ဘုရားရှိတဲ့သူမှလည်းချစ်ချင်းမေတ္တာရှိတယ်အဲ့ဒီတရားကိုပြန်ကြည့်ရင်သိခံခြင်းတရားခွင့်လွှတ်ခြင်းတရားမေတ္တာတရားတွေပါပြီးတော့ကောင်းတာတွေလုပ်ဖို့မှာခဲ့တဲ့အတွက်မေတ္တာတရားတွေသိခံခြင်းတရားတွေနဲ့နေထိုင်ပြီးသတိအပြည့်ဗျာမဆိုတရား၄ပါးမေတ္တာမုဒိတာဘိယုဏဒီတရားတွေနဲ့နေထိုင်ပြီးကောင်းတာတွေလုပ်မယ်ဆိုရင်ကောင်းချိုးရမှာပဲဒါကဘယ်သူမှမနေနိုင်ဘူးဒါကြောင့်ယေရှုခရစ်တော်ကိုပိုးပယ်တဲ့ပုဂ္ဂိုလ်ဟာလမ်းမတယ်လို့ပြောရင်တော့မှကာမတက္ကကဉာဏ်နဲ့ပြန်ကြည့်မယ်ဆိုရင်ကောင်းတာလုပ်ရင်ကောင်းတဲ့နေရာရောက်မယ်မကောင်းတာလုပ်ရင်မကောင်းတဲ့နေရာရောက်မယ်လို့ပြောခဲ့ယေရှုခရစ်တော်ပြောတာကောင်းတာတွေလုပ်ဖို့မှာခဲ့အဲ့ဒီမှာခဲ့တဲ့ကောင်းတာတွေလုပ်နေမယ်ဆိုရင်အဲ့ဒီကောင်းချိုးမခံစားရဘူးလားခံစားရမှာဒါလေးပါခရစ်ယာန်တွေကြည့်ပြီးလူတွေကြည့်ရင်မကောင်းဘူးကွာဆိုတော့ဘယ်သူမှကောင်းတာမဟုတ်ပါဘူးတရားပဲကြည့်ပြောရတာလူတွေနဲ့တော့မဆိုင်ဘူးလူတွေကတော့အမျိုးမျိုးပုံပုံရှိတာပဲဒါကြောင့်ကျွန်တော်တို့ပြန်ကြည့်မယ်အရေးကြီးတဲ့တရားလေးပေါ့လူတယောက်ဟာတည်ဆုံးရတော့မယ်ဆိုပါစို့မရဏပန္နံသောဖြစ်တဲ့အချိန်မှာကိုယ့်ဘဝတစ်ချောင်းလုံးပြုတ်ခဲ့တဲ့ကုသိုလ်ကံအကုသိုလ်ကံတွေကအာယုန်နမိတ်တွေကိုဖြစ်ပေါ်စေတယ်အဲ့ဒီအချိန်မှာကိုယ်အာယုန်ပြုတ်ထားတဲ့ကုသိုလ်ကံအကုသိုလ်ကံအလျောက်ကိုယ်သွားရမယ်ဘဝဒါမှမဟုတ်လာရမယ်ဂတိမျက်လုံးထဲမှာကံအာယုန်ကာမနမိတ်အာယုန်ဂတိနမိတ်အာယုန်တွေထင်ထင်ရှားရှားဖြစ်ပေါ်အဲ့ဒီကံအာယုံကာမနမိတ်အာယုံဂတိနမိတ်အာယုံတွေဟာဘာတွေလဲဆိုရင်ကံအာယုံဆိုတာကဘဝတလျှောက်လုံးပြုထားတဲ့ကုသိုလ်အကုသိုလ်ကံတွေပဲကုသိုလ်ဘက်မှာဆိုရင်ဒါနသီလဝိပဿနာစတဲ့ကုသိုလ်တွေအကုသိုလ်ဘက်မှာဆိုရင်လောဘဒေါသမောဟဆိုတဲ့တရားတွေဒါဆိုရင်ကိုယ့်ရဲ့လောဘဒေါသမောဟတရားတွေနဲ့ကိုလုတ်ခဲ့တဲ့ကုသိုလ်တရားဘယ်ဟာပိုများတယ်လို့ကိုယ့်ဘက်ကိုချိန်ကြည့်အကုသိုလ်တရားတွေဖြစ်တဲ့လောဘဒေါသမောဟတွေများနေရင်နောင်တမလုံးဘဝအတွက်ရင်လေးကြပဲဘာဖြစ်လို့လဲဆိုတော့လောဘဒေါသမောဟတရားတွေကအပယ်ချတဲ့တရားတွေလူတယောက်ဒီကံကြီးမှာမရဏတဏ္ဍာရောဖြစ်တဲ့အချိန်နောက်ဘဝအတွက်ကံအာယုံကာမနမိတ်အာယုံနောက်မှာဂတိနမိတ်အာယုံတွေဖြစ်လာတယ်ငရဲသွားရမယ့်သူကငရဲသားတွေငရဲခွေတွေငရဲမိတွေအာယုံထဲမှာမြင်လာသူပြိသွားရမယ့်သူကတော့ငိမ့်အိမ်မှုရတနဲ့အတူဥကျင်တဲ့ဗိမ္မာန်တွေမျက်စိတွေမြင်လာအဲ့ဒီလိုမျိုးကံအာယုံကာမနမိတ်အာယုံဂတိနမိတ်အာယုံတွေဖြစ်ပေါ်လာတာဟာလည်းပဲအကြောင်းမဲ့တက်တက်မဟုတ်ဘူးကျွန်တော်တို့ဘောရတချောင်းလုံးပြုမိထားတဲ့ကုသိုလ်အကုသိုလ်ဆိုတဲ့ကံကြီးပြန်ကြည့်ရင်အဲ့ဒီကံရကရုဏကံဆိုတဲ့ကြီးလေးတဲ့ကံအာသနကံဆိုတဲ့မြင့်ရှည်လာများပြုလုပ်ထားတဲ့ကံအာစိန်ကံအာသနကံကဒီကံကြီးကာလမှာပြုလုပ်တဲ့ကံအာစိန်ကံကမြင့်ရှည်လာများပြုလုပ်တဲ့ကံတစ်ဖက်တာကံဆိုတာအမတ်မထင်ပြုလုပ်တဲ့ကံလူတိုင်းလူတိုင်းအဲ့ဒီကံလေးမျိုးတစ်မျိုးမဟုတ်တစ်မျိုးနေ့တိုင်းပြုနေကြတစ်မျိုးတစ်ပုံအချင်းအဲ့ဒီကံလေးမျိုးတွေကတစ်မျိုးမျိုးကိုတနည်းတနည်းလူတွေအများအားဖြုတ်လို့နေကြတာကြီးပဲဒါကြောင့်ကာအာယုံကာမနမိတ်အာယုံဂတိနမိတ်အာယုံတွေဖြစ်နေလာနောင်ဘဝပရိတ်တန်တွေကိုအကျိုးပေးတဲ့နေရာမှာတကယ်အကျိုးပေးအာသနာကလည်းပဲအာစိန်ကံနဲ့အာသနာကံတွေပဲအဋ္ဌကံမျိုးကသာနောင်ဘဝပရိတ်တန်တွေအတွက်အကျိုးပေးရမယ်ဆိုတာတွေ့ရတယ်အဲ့တော့ဒီနေရာမှာအာသနာကံဆိုတာအာစိန်ကံထက်ပိုပြီးတော့နောင်ဘဝပရိတ်တန်တွေအကျိုးပေးသူ့ပင်ကိုသဘောအဖျက်တော့အာစိန်ကံကပိုပြီးအကျိုးပေးအာသနကံဆိုတာမြင့်ရှည်လာများပြုလုပ်တဲ့ကံကိုပြောတယ်။အာသနကံဆိုတာသိက္ခာကြီးကာလမှာပြုလုပ်ပြီးအာယုန်ကျုနှလုံးသွင်းထားခြင်းဖြစ်လို့ပရိတ်တန်တွေနဲ့ညီနေတဲ့အတွက်
အာစိတ်နဲ့ကံနဲ့ပို့ပြီးနောင်ဘောပရိသတ်နဲ့အကျိုးပေးခြင်းဖြစ်ပါအာသနကံဆိုတာဒေဂန်ဤကာလမှာပြုလုပ်တဲ့ကံပဲရှေ့ပညာရှိတွေရဲ့ဥပမာစကားနဲ့ပြောရရင်နွားเจ้าမဟာနွားချံတဲ့ကနွားတွေကိုနည်းနည်းမိုးလင်းလို့စကြက်ကိုလွတ်ပြီးပြီးဆိုရင်အာကောင်မောင်းတန်လာတဲ့နွားလာဥဒ္ဓပါကြီးတွေကခြံထဲကအရင်ဝင်ရပေမဲ့ထွက်တဲ့အချိန်မှာတော့ခြံရဲ့နောက်ဆုံးမှာရောက်နေတဲ့အရင်မှာထွက်န
ောင်းတဲ့ကုသိုလ်တရားဖြစ်ပေမဲ့သေဆုံးတဲ့အချိန်မှာနောင်ဘဝပြိတ္တန်တွေအတွက်အရေးကြီးဆုံးအချိန်ဖြစ်လို့နောင်မှပြုတဲ့အာသနကံကအကျိုးပေးခြင်းဖြစ်ပါဒါကြောင့်အာသနကံနဲ့အာသနကံကပို့ပြီးအကျိုးပေးတယ်အဲ့ဒီတော့ကိုယ်အရင်နဲ့အာသနကံနှိရှိလာများပြုထားတဲ့ကံအဲ့ဒီကံနဲ့ကုသိုလ်တွေလုပ်ထားတာတော့မှစိတ်မချရသေးဘူးအာသနကံကုသိုလ်တွေကိုအာသနကံသေကံဤကာလမှာပြုလုပ်ခဲ့တဲ့ကံကုသိုလ်အဖြစ်ကြောင်းပြီးအာယုံပြုနိုင်အောင်စူးစမ်းထားရမှာဖြစ်ပါတယ်။ကုသိုလ်တွေကိုအာတဏကံအဖြစ်အာယုံမပြုနိုင်မဲ့အမတ်တမဲ့ပြုထားတဲ့အာကုသိုလ်ကံကိုအာတဏကံအဖြစ်နှလုံးသွင်းမိရင်ဘဝဟာမတွေ့ဝင့်ပြရဘူး။ဒါကြောင့်တေခြင်းတရားနဲ့ရန်ဆိုင်ကြုံတွေ့လာတဲ့အခါကျရင်ကုသိုလ်အာယုံပြုပြီးသိတတ်ဖို့အရေးကြီးတယ်။အဲ့ဒီလိုမှမဟုတ်ဘူးဆိုရင်လူဘဝကြီးကိုလာပြီးငရဲသွားဖို့အာကုသိုလ်လက်မှတ်လာချက်တာနဲ့အတူတူပဲ။အရေးကြီးတာသိတတ်ဖို့ပဲ။သိတတ်ဖို့ပဲ။ဒီတော့အကုသိုလ်တွေကိုအာတနကံအဖြစ်အာယုံမပြုတ်ပြီးဖို့အရေးကြီးပါမလို့တတ္တဘာဝဒေါနမောဆိုတဲ့အတိုင်းတရားအတိုင်းရခဲ့တဲ့လူဘဝတူတောင်းလာတဲ့လူဘဝကိုရတဲ့အချိန်ခဏလေးမှာသိပြီးနောက်အပယ်လာရအောင်မယ်ဆိုရင်လူဘဝရတာဟာအလကားပဲဒါပေမဲ့မလို့တတ္တဘာဝဒေါနမောဆိုတဲ့အခါမှာမနုဆိုတာကစိတ်အတ္တဆိုတာကမြင့်မြတ်တာမနုတ္တဆိုတာမြင့်မြတ်တဲ့စိတ်သဘောဘာဝဆိုတာဘဝဘဝဆိုတာဖြစ်ချင်းဒေါနမောဆိုတာရခဲ့တတိယအဖြစ်မနုတ္တဘာအနုတ္တဘာဝဒုံလဘောဆိုတာဘာသာလေးမျိုးလို့မင်းရင်နဲ့မြင့်မြတ်တဲ့စိတ်ဓာတ်နဲ့ရှင်သန်တဲ့ဘဝရခဲ့တယ်ကွာကုသိုလ်ကောင်းမှုတွေဘယ်တော့ပဲပြုတာပြုတာကိုပြုထားတဲ့ကုသိုလ်ကိုနှလုံးမသွင်းမိရင်ဒါမှမဟုတ်နှလုံးသွင်းမှရင်အပယ်လေးပုံကလွတ်ဖို့မသေးကြဘူးဒုက္ခတိရောက်ဖို့မသေးကြဘူးသာဆွဲသမီးဆွဲဇနီးခင်မွန်းဆွဲပစ္စည်းဥစ္စာဇွဲတွေနဲ့တည်တဲ့သူဟာအပယ်လေးပုံကလွတ်လန်းမရှိပါဒါကြောင့်မသေးခင်အသေးချော့အောင်လွတ်ဖို့လိုပါတယ်အဲ့ဒီတော့သေတတ်တယ်ဆိုတာဘာကိုခေါ်တယ်လဲသေတတ်အောင်ဘယ်လိုသေမလဲဘယ်လိုသေရင်သေတတ်တယ်လို့ခေါ်တယ်ဆိုတော့လေ့လာကြည့်ရင်အဓိကကတော့သေခဏီကာလမှာမရဏသဏ္ဍာန်သောဖြစ်တဲ့အချိန်ကိုပြုတ်လုထားတဲ့အာကုတ္တအာယုံမပြုတ်မိပဲကုတ္တကိုအာယုံပြုတ်နှလုံးသွင်းနိုင်မှုကြောင့်ကုတ္တအာယုံနှလုံးသွင်းမှန်ပြီးသေဆုံးရတာကိုသေတတ်တယ်လို့ခေါ်တယ်လေ့လာကြည့်ရင်လူအများစုကများသောအားဖြင့်ဘဝတစ်လျှောက်ကုတ္တရောအာကုတ္တကရောထွေးပြီးပြုတ်လုမိရတာကုသိုလ်နဲ့ကင်းတဲ့သူမရှိသလိုအာဟုတုကြီးအမဲပြုနေတဲ့သူလည်းမရှိအနည်းနဲ့အများကုသိုလ်အာဟုတုတွေပြုမိရတာပြုလို့မိရတာဖြစ်နေကြတာကြီးပဲဒါပေမဲ့လူသားတွေတိတ်ဆုံးတဲ့အခါကျရင်ကုသိုလ်ကိုအာယုံပြုနှလုံးသွင်းပြီးသိတဲ့သူထက်အာဟုတုကိုအာယုံပြုပြီးသိတဲ့သူကပိုများတယ်သူကတိသွားတဲ့သူနဲ့အပယ်လာတဲ့သူပိုများတယ်ဒါကြောင့်နှလုံးသွင်းမှရင်အပယ်ကျမယ်ဆိုပြီးမိဒါနဝကတန်ယောပါဠိတော်စာမျက်နှာ၄၅လေးမှာရှိတဲ့တော့ခန္ဓာဝကတန်ယောစာမျက်နှာ190မဟာဝကတန်ယောစာမျက်နှာ40မှာနာခတိခတုတ်လို့ခုနကပြောကြခဲ့တာပါပါတယ်အရေးကြီးတာအပယ်လို့ပုဒ်ဒါကြောင့်အကုသိုလ်ကြောင့်အပယ်ကျတဲ့သူများပြီးကုသိုလ်တရားကြောင့်သူကတိရောက်တဲ့သူနည်းတယ်ကုသိုလ်ရောအကုသိုလ်တွေပါရောပြီးပြုလုပ်မိတာဖြစ်တဲ့လူသားတွေအတွက်ကုသိုလ်ကိုအာယုံမပြုတတ်ပဲအကုသိုလ်ကိုအာယုံမိပြုမိသွားတဲ့အားနည်းချက်ကုသိုလ်ကောင်းမှုတွေပြုလုပ်ထားပါလေနဲ့သိတဲ့အခါအပယ်ကျတယ်ဆိုရင်အဲ့ဒီကုသိုလ်ကဘာအတုံးဝင်လို့လဲဘာအကျိုးကျေးဇူးရှိလို့လဲကုသိုလ်လုပ်တာအလကားပဲလို့တန်လျာဖြစ်เสียတော့ရှိပါတကယ်တော့ကုသိုလ်ကအတုံးဝင်တာမဟုတ်ပါဘူးကုသိုလ်ကအကျိုးမပေးတာမဟုတ်ပါဘူးနှလုံးမသွင်းတတ်လို့တာဖြစ်ပါကိုကတေဂာကြီးမှာကုသိုလ်ကိုအာရုံပြုရမယ်အစားသားဆွဲသမီးဆွဲဇနီးဆွဲလင်ဆွဲဥစ္စာဆွဲတွေနဲ့နှလုံးသွင်းမမှန်တာကြောင့်အသေးမလားလို့နောင်မဝမလားမပဖြစ်ပါမရိကာမိဖုရားကြီးကကုသိုလ်ကောင်းမှုတွေအများကြီးလုပ်ထားပေမဲ့တေဂာကြီးမှာအဝိစိငရဲကိုခွန်လေးကကြောက်ရောက်တယ်ဆိုတာတန်းကမှာပါပါတယ်ပြီးတော့ထောင်မူကြီးတပ်ပဓာရီကလည်းပဲရာခုလေးတခါလူပြီးသူတိတာနဲ့ပြီးရောက်ရတယ်အရှင်သောနာရဲ့ဖခင်မုတ်ဆိုးကြီးပေကံကြီးမှာဖခင်ကိုပန်းပူဇော်တာကိုအာယုံပြုနှလုံးသွင်းလို့တာဝရိတာနဲ့ပြီးရောက်ရတယ်ဒီတရကလေးတွေကိုကြည့်ရင်ပေတတ်ဖို့ဘလောက်အရေးကြီးတယ်နှလုံးသွင်းမှန်ဖို့ဘလောက်အရေးကြီးတယ်အာယုံပြုမှန်ဖို့ဘလောက်အရေးကြီးတယ်ဆိုတာပေါ်လွန်ပါပါဒါကြောင့်ဒါနသီလဘာဝနာစတဲ့ကုသိုလ်ကောင်းမှုတွေအများကြီးပြုလုပ်ထားတဲ့သူတွေငါတို့ဖြင့်ကုသိုလ်ကောင်းမှုတွေအများကြီးပြုလုပ်ထားတာပဲပေရင်တဲ့ကြောင့်မှအပေမကျနိုင်ပါဘူးဆိုပြီးမိမိလျော့လျော့နဲ့တတိတရားလက်ကင်မထားပဲမနေတဲ့လို့ကောင်းမကောင်းမှုကုသိုလ်တွေအများကြီးလုပ်ထားတဲ့သူတွေကလည်းငါတို့ကသိရင်